Elon Musk ရဲ့ SpaceX ကုမ္ပဏီကြီး စတင်ဖြစ်ပေါ်လာပုံကြောင်း လူတွေတော်တော်များများအတွက်လက်လမ်းမမီနိုင်တဲ့အရာတစ်ခုအနေနဲ့ပဲဆက်ပြီးရှိနေခဲ့တာဖြစ်ပါတယ်။နောက်ပြီးအဲ့ဒီချိန်မှာရှိနေတဲ့လေ့လာရေး Elon Musk ပဲဖြစ်ပြီးသူရဲ့ရွယ်ချက်အိမ်မက်တွေကတော့ SpaceX ပဲဖြစ်ပါတယ်။ ဒါကြောင့်ဒီနေ့ဗီဒီယိုမှာတော့ SpaceX ကုမ္ပဏီကြီး ဘယ်လိုရည်ရွယ်ချက်နဲ့သူတို့တွေစတင်တည်ထောင်လာခဲ့ကြသလဲဆိုတာရယ် SpaceX ကုမ္ပဏီရဲ့အောင်မြင်မှုတွေနဲ့ SpaceX ကနေပြီးထားရှိထားတဲ့သူတို့ရဲ့အနာဂတ်အစီအစဉ်တွေကိုကျွန်တော်တို့တူတူကြည့်ကြမှာပဲဖြစ်ပါတယ် Space Exploration Technology Corporation အာကာတစူးစမ်းလေ့လာရေးနည်းပညာကော်ပိုရေးရှင်း လို့အဓိပ္ပာယ်ရတဲ့ SpaceX ကိုတော့ 2002 ခုနှစ်မှာ Elon Musk ကစပြီးတည်ထောင်ခဲ့တာဖြစ်ပါတယ် SpaceX ရဲ့အဓိကရည်ရွယ်ချက်ကတော့ KSS မှာ စရိတ်စကအရန်များလို့နေခဲ့တဲ့အာကာတလေ့လာရေးခရီးစဉ်ကြီးတွေရဲ့ကုန်ကျစရိတ်တွေကိုရှင်းချပေးနိုင်မယ့်နည်းပညာအသစ်ကိုတီထွင်နိုင်ဖို့ရည်နဲ့အင်ကာဂျိုပေါ်မှာအခြေချနေထိုင်သွားနိုင်အောင်စ조사တွားဖို့ပဲဖြစ်ပါတယ် Why space? Why do you think it's important for us to be sure have quick access to low Earth orbit? With SpaceX, it's trying to help solve the kind of spacefaring problem. I think that a future where we're a space-faring civilization and a multi-planet species is a very exciting, inspiring, awesome future. And in order for that to happen, we've got to dramatically improve the cost of space flight. If we can keep improving the cost of space flight, then eventually, if that trend is in the right direction, it could be leading to a city on Mars. And certainly along the way, a lot of activity in low Earth orbit and the moon and lots of other exciting things. Elon Musk ရဲ့ရွယ်ချက်က နိုင်ပိုင်းတွင်းမှာတင်နောက်ထပ်တစ်တုပ်ကိုအာကာသဆီကိုထပ်ခေါ်ပေးသွားနိုင်တာမျိုးပဲဖြစ်ပါတယ် Elon Musk ကသူ့ရဲ့ဒီအာကာသရည်မှန်းချက်တွေကိုစနိုင်ဖို့အတွက်ဟိုးလွန်ခဲ့တဲ့ 2000 ခုနှစ်အစောပိုင်းလောက်မှာကတည်းကရုရှားအာကာသအဖွဲ့အစည်းစီကိုအလုပ်တူတူလုပ်ဖို့ 3 ကြိမ်တိုင်တူချင်းကက်ခဲ့ပူပါတယ်။ဒါပေမဲ့လောကကိုမအောင်မြင်ခဲ့တော့အဲ့ဒီမှာ Elon Musk တယောက်တိသွားတာကသူ့ရဲ့အိမ်မက်ကိုအကောင့်ထဲပေါ်နိုင်ဖို့အတွက်ရုရှားပါဝင်ဘယ်သူတယောက်ရဲ့အကူအညီကိုမှသူအားကိုးနေစရာမလိုဘူးဆိုတာကိုတိသွားပါတယ် နောက်ပြီးတော့အဲ့ဒီချိန်မှာဒုံးမြန်တိဆောက်ရေးနည်းပညာတွေကလည်း 1960 နောက်ပိုင်းကာလကလေးကဒုံရင်ကဒုံရင်အတိုင်းတိုးတက်မှုမရှိပဲငြိမ်နေခဲ့တာကြောင့်တိုးတက်မှုရရှိနိုင်မှုအတွက်ပိုကောင်းတဲ့နည်းလမ်းတင်နဲ့ဖောက်ပြီးလုံးမှပဲအောင်မြင်နိုင်မယ်ဆိုတာကို Elon Musk ကတိသွားပါတယ်။ခက်တာကအဲ့ဒီ 2000 စောပိုင်းကာလမှာတော့ကအာကာသလေ့လာရေးဒုံးမြန်ပိုင်းတွေကိုအစိုးရအာဏာပိုင်တွေလောက်ကပဲလုံနိုင်နေခဲ့ကြတာမို့ Elon Musk ရဲ့ပုဂ္ဂလိကအာကာသကုမ္ပဏီကြီးတည်ထောင်နိုင်မှုအိမ်မက်ကိုလည်း ဘယ်သူကမှအယုံကြည်မရှိခဲ့ကြပါဘူး။ဒါကြောင့် Elon Musk တယောက်သူ့ရဲ့အာကာသကုမ္ပဏီကြီးအတက်ဝင်လာနိုင်ဖို့အတွက်ဘယ်သူ့ကိုမှအာမကိုပဲကိုယ်တိုင်ပဲအိတ်ဆိုင်ပြီးလုပ်ခဲ့ရတာဖြစ်ပါတယ် I was able to figure out how to get the cost of the spacecraft down and the communications and everything. SpaceX သုံးမြောက်တွေမှာသုံးထားတဲ့အစိပ်ပိုင်းတွေအားလုံးရဲ့ 80% ကိုသူတို့စက်ရုံမှာပဲကိုယ်တိုင်ထုတ်ခဲ့ကြတာဖြစ်ပါတယ်။ဒါကြောင့် Elon Musk ရဲ့ SpaceX သုံးမြောက်တွေကကုန်ကျစရိတ်နည်းနေရတာလည်းဖြစ်ပါတယ် ပုံမှန်ဆိုရင် NASA အနေနဲ့အာကာသဆီကိုဒုံးမြတ်တစ်ခုလွှတ်တင်နိုင်ဖို့အတွက်ကဒေါ်လာ တန် 200 ကနေ တန် 300 ကြားတောင်ကုန်ကျပါတယ် တစ်ဖက်မှာ SpaceX ရဲ့ Falcon 9 ဒုံးမြတ်ကြီးရဲ့ထုတ်လုပ်ရေးကုန်ကျစရိတ်ကတော့ ဒေါ်လာ 59 တန်ပဲရှိတာဖြစ်ပါတယ် နောက်ပြီးဒီဒုံးမြတ်ကတစ်ခါတုံးမဟုတ်ပဲထပ်ခါထပ်ခါပြန်ပြီးအသုံးပြုလို့လည်းရတယ်လို့တုတ်ကိုတစ်ခါတုံးရင်လောင်စာဆီဒေါ်လာ 2 သိန်းပိုးလောက်ပဲကုန်ကျပါတယ် ဒါကြောင့်မို့ NASA ကဒုံးမြတ်တွေရဲ့ကုန်ကျစရိတ်တစ်ဝက်ဈေးလောက်ပဲရှိတဲ့ SpaceX ရဲ့ဒုံးမြတ်တွေကို တခါတုံးပြီးရင်ဒေါ်လာ 2 သိန်းစာလောက်စီထပ်ပြေးလိုက်ရုံနဲ့ နောက်တစ်ချိန်အာကာသစီကိုအေးအေးဆေးဆေးဈေးတက်တက်တာနဲ့တွားလို့ရတော့မှာပဲဖြစ်ပါတယ်။ဒါက Elon Musk လှုပ်ချင်နေခဲ့တဲ့ဤပညာတိစံတစ်ခုလည်းဖြစ်တယ်လို့ကုန်ကျစရိတ်ကလည်းအရန်ကိုတက်တာပါတယ်။ဒါကြောင့်ပဲ SpaceX ကတက်တန်းလို့တဲ့ပုဂ္ဂလိကကုမ္ပဏီကြီးတစ်ခုဖြစ်ပေမဲ့လည်းဒီလိုစမ်းတက်တဲ့ဤပညာတို့ကြောင့်အချိန်တိုအတွင်းမှာအောင်မြင်လာနိုင်ခဲ့တာလည်းဖြစ်ပါတယ်။နောက်ပြီး SpaceX ကုမ္ပဏီကတခြားဘာတွေကိုများထပ်ပြီးလှုပ်ထားခဲ့သလဲဆိုတာကိုကြည့်လိုက်ကြရအောင်။2008ခုနှစ်မှာ SpaceX ကုမ္ပဏီကကမ္ဘာဂျိုပတ်လန်းစီကိုရောက်နိုင်ခဲ့တဲ့ပထမဦးဆုံးပုဂ္ဂလိကကုမ္ပဏီတစ်ခုဖြစ်လာခဲ့ပါတယ်။2012ခုနှစ်မှာတော့နိုင်ငံတကာအာကာသစခန်းစီကိုအာကာသယာဉ်လွှတ်တင်နိုင်ခဲ့တဲ့ပထမဦးဆုံးပုဂ္ဂလိကကုမ္ပဏီတစ်ခုလည်းဖြစ်လာပါတယ်။2013ခုနှစ်မှာတော့ SpaceX ကသူတို့ရဲ့ဂြိုဟ်တုကိုကမ္ဘာပတ်လန်းစီကိုအောင်မြင်မြင်နဲ့ပို့နိုင်ခဲ့ပါတယ်။2015ခုနှစ်ဒီဇင်ဘာလမှာတော့ SpaceX ရဲ့အာကာသလွှတ်တင်ယာဉ်ကြီးကကမ္ဘာပေါ်ကိုအောင်မြင်မြင်နဲ့ပင်လယ်ဆင်းတက်လာနိုင်ခဲ့ပါတယ်။ LZ-1, the Falcon has landed. Landing operators moving to procedure 11.100, section 3 on LZ-1. ဒါဟာတမရဲ့ပထမဆုံးအကြိမ်အောင်မြင်မှုကြီးလည်းဖြစ်ခဲ့ပါတယ်။ဒီမစ်ရှင်မှာသူတို့ရဲ့ရွေးချက်ကတော့ SpaceX ကစတာမှာဖြစ်တဲ့ Opcom Mobile Network Company အတွက်ပတ်လန်းစီဂျိုရု12ခုကိုလွှတ်တင်ပေးဖို့အတွက်ပဲဖြစ်ပါတယ်။ဒါဟာနှစ်ပေါင်း30ကျော်အတွင်းအချိန်တော်တော်ကြာထိတိုးတက်မှုတိတိကျကျမရှိနေတဲ့အာကာသလေ့လာရေးနည်းပညာအတွက်တကယ့်ပြောင်းလဲကြီးတစ်ခုတောင်ဖြစ်လာခဲ့ပါတယ်။အောင်မြင်မှုဆိုတာကလည်းနောက်ကွယ်ကကြာရှုံးမှုတွေမရှိရင်ဖြစ်မလာနိုင်တာမို့ဒီမတိုင်ခင်တုန်းကလည်းချို့ယွင်းမှုကြောင့်မအောင်မြင်ခဲ့တဲ့အဖြစ်အပျက်မျိုးတွေလည်း SpaceX မှာရှိခဲ့ပါတယ်။ SpaceX အကြောင်းပါဝင်တီထောင်တူ Elon Musk နဲ့ပတ်သက်ပြီးတော့လည်းသူ့ရဲ့အခက်အခဲတွေကိုထိတ်တိုက်ရင်ဆိုင်တဲ့ပုံစံတွေကစိတ်ဝင်စားစရာကောင်းနေပြန်ပါတယ်။ဒီအာကာသလေ့လာရေးနယ်ပယ်ထဲကိုရောက်မလာခင်မှာ Elon Musk က Software Engineer တယောက်အနေနဲ့Facebook တို့မှာပဲအလုပ်လုပ်ခဲ့ဖူးတာဖြစ်ပါတယ်။ဒါဟာအခုသူလုပ်နေတဲ့နယ်ပယ်နဲ့လုံးဝကိုတူမနေပါဘူး။ဒါကြောင့် software engineer တယောက်ကနယ်ပယ်မတူတဲ့ဒုံးမြန်ကုမ္ပဏီကြီးတစ်ခုကိုကိုယ်တိုင်ကိုယ်ကျဘယ်လိုလုပ်ပြီးတည်ထောင်နိုင်ခဲ့တယ်လဲဆိုပြီးမေးစရာရှိလာပါတယ်။အဖေကတော့ဒုံးမြန်နည်းပညာအကြောင်းတွေကိုစာအုပ်ဖတ်ပြီးသူလေ့လာခဲ့တာပဲဖြစ်ပါတယ်။ဒီအကြောင်းကို Elon Musk ရဲ့ biography မှာသူကိုယ်တိုင်ကပြောခဲ့တာပဲဖြစ်ပါတယ်။ဒီ biography တဲကတိုင်းတာပြန်ပြောရရင်တော့ဖေမှာကြတော့သူ software ရေးတဲ့ကုဒ်တာတွေကိုတက်တာနဲ့ညွှန်ကြားလို့ရနိုင်ခဲ့ပေမဲ့ SpaceX မှာကြတော့ Elon Musk ကသူကိုယ်တိုင်ဝင်လုပ်ရပါတယ်။အစပိုင်းမှာတော့ Elon Musk ကဒုံးမြန်တိဆောက်ရေးဆိုင်ရာအသိပညာတွေတိုးလာအောင်စာအုပ်တွေကိုပဲဖတ်ခဲ့တာဖြစ်ပါတယ်။ဒါပေမဲ့နောက်ပိုင်း SpaceX ကုမ္ပဏီမှာတော်တဲ့ engineer တွေကိုတယောက်ပြီးတယောက်အလုပ်ခန့်လိုက်တာနဲ့ပဲဒီလိုတွေစီကနေပြီးသူပြန်ပြီးတော့လေ့လာလို့ရတယ်ဆိုတာကို Elon Musk ကသိထားခဲ့ပါတယ်။ဒါကြောင့်စက်ရုံက engineer တွေစီကပဲရနိုင်တဲ့မြမေးမြန်းပြီးအတတ်နိုင်ဆုံးသူလေ့လာခဲ့တာပဲဖြစ်ပါတယ်။ဒါကြောင့်အစမှာတော့ Elon Musk ရဲ့ဒီလိုလုပ်ရတွေကြောင့်ကုမ္ပဏီက engineer တယောက်ဖြစ်တဲ့ Kevin Progan ကတော့ Elon Musk ကသူတို့ကိုပညာဆိုင်နေတာလားဆိုပြီးတော့ထင်သွားခဲ့ပါတယ်။နောက်မှတူတိထွားတာက Elon Musk ကသူတို့ကိုပညာဆိုင်တာမဟုတ်ပဲသူတို့စီကနေတင်ယူချင်နေခဲ့တာပဲဖြစ်ပါတယ်။အဲဒီမှာ Kevin Progan ထပ်ပြီးပြောခဲ့တာကခင်ဗျားတိထားတဲ့အရာတွေအားလုံးရဲ့90% လောက်ကိုရနိုင်တဲ့အထိသူကဖြည့်ညစ်ပြီးလေ့လာချထားတာပါပဲဆိုပြီးတော့ Elon Musk ရဲ့အကြောင်းကိုသူ့ engineer Kevin Progan ကပြောထားခဲ့ပါတယ်။ biography တွေကဒီစာသားတွေကိုထပ်ပြီးဖတ်ချင်ကြတယ်ဆိုရင်တော့ reference link တွေကိုကျွန်တော် description မှာချထားပေးပါမယ်။ဒါပြီးရင်ဝင်ကြည့်လိုက်လို့ရပါတယ်။နောက်ပြီး Elon Musk ရဲ့ SpaceX ကုမ္ပဏီရွေချက်တွေကရောဘာတွေများပါလဲ။2015ခုနှစ်ဇွန်လမှာ SpaceX ကနေပြီးလက်ရှိအင်တာနက်မရနိုင်တဲ့ခေါင်ခိုက်တဲ့နေရာတွေပါဝင်ကမ္ဘာအနှံ့ကိုအင်တာနက်ပေးနိုင်ဖို့အတွက်ဂြိုဟ်တုပေါင်း 4000 ကိုစံတက်လွှတ်တင်နိုင်ဖို့ Federal ဆိုရစီမှာခွင့်တောင်းခဲ့ပါတယ်။ Elon Musk ရဲ့နောက်ထပ်ရည်မှန်းချက်ကြီးကတော့အင်္ဂါဂြိုဟ်ပေါ်မှာလူတွေတွားနေနိုင်ဖို့အတွက်လိုအပ်တဲ့နည်းပညာနဲ့အရင်းမြစ်တွေကိုတိုးတက်အောင်လှုပ်ဆောင်ဖို့ပဲဖြစ်ပါတယ်။နောက်ပြီး2026ခုနှစ်မှာလူသားတွေကိုအင်္ဂါဂျိုစီကိုပို့ပေးနိုင်အောင် Elon Musk ကရည်ရွယ်ထားပါတယ်။ဒါတွေကကြားရတာရုပ်ရှင်ဆန်ဆန်ဖြစ်ကောင်းဖြစ်နေပေမဲ့လည်းလာမယ့်2024ခုနှစ်မှာ SpaceX ကသူတို့ရဲ့ပထမဆုံးအင်္ဂါဂျိုစီကိုတွားမဲ့အဖွဲ့ကိုလှုပ်ဖို့စီစဉ်နေပါပြီ။အမှန်တော့အခုလိုတွေဖြစ်လာနိုင်ဖို့အတွက် Elon Musk အနေနဲ့အခက်အခဲပေါင်းများစွာကိုကျော်ဖြတ်ခဲ့ရတယ်လို့သူကိုယ်တိုင်လေးစားကြရတဲ့လပေါ်ကိုစင်တက်ခဲ့ကြတဲ့အာကာသယာဉ်မှူးကြီးတွေရဲ့သူ့ရဲ့လှုပ်ရည်တွေပေါ်တိုက်ခိုက်ပြောဆိုတာကိုလည်းခံခဲ့ရပါတယ်။ You know there are American heroes who don't like this idea. Neil Armstrong, Gene Cernan have both testified against commercial spaceflight in the way that you're developing it, and I wonder what you think of that. I was very sad to see that because those guys are, yeah, you know, those guys are heroes of mine, so it's really tough. You know, I wish they would come and visit and see the hardware that we're doing here. And I think that would change their mind. Nabilabo Twagejare, Luria Namego, so sit at Lutia tweet male, Elon Musk, Machagan Chamber, Lure Miajiga, Amego Tala Jaro Mamu, Tisiyangale, Amiaji, Tapi Shela Oma Basobi, Piogebare, Nabinatausha Kunema, Elon Musk, Fuecon Tomiangale, Maomingerepien, Tapama SpaceX Gaba, Diwali Kayaludiba Pienigebare, Erichema, Tula Tema, Witalezelabe, Gianoramu, the company Nakudega, Takugobe, Vichebu Pila Recama, Elon Musk and Akakeson, Sompia Chatakugo Chabi, Chidanguiline, Comrina Kusaloma, Quewe Pelaibu to Sompia Kebare. SpaceX is alive by the skin of its teeth, so is Tesla. If things had just gone a little bit the other way, both companies would be dead. And I, like, one of the most difficult choices I ever faced in life was in 2008. I think I had maybe $30 million left, or $30 or $40 million left in 2008, and I had two choices. I could put it all into one company, and then the other company would definitely die, or split it between the two companies. But if I split it between the two companies, then both might die. You know, when you put your blood, sweat, and tears into creating something, or building something, it's like a child. It's like, which one am I going to let one starve to death? I couldn't bring myself to do it, so I split the money between the two. Fortunately, thank goodness, they both came through. Amiaga Mapiana Bulu Tenare Yago, Lutia Regabe, Akeke Bamiasago, Jopiabi, now Somaro, Aomi Mine, Losan Piana into it, Dilo Salamuriaro, Chiara Takeole, Ayabo Kaumarebia, Hoke Tariaro, Space Esne, Ilumastoe, a Chauve Piparebia, Video de Bocharasoye, the Tapo 7 Sasia account, Chauya Retra, Pine Sharing, subscribe Loda Pipole, Mami Banano. I saw the cheap bidder, Jesus to Maracmel, Janoro, Pine Sharing Akupaima, not about my tattoo, no, tata.